ีดูเลยอ่ะโลว่าโมตี้ย่อชาเนี่ยไอ้เสร็จตามเดี๋ยวมาไม่ผิดไหนวะเนาะกูโกโก้ตุยพี่ล่ะบ่งาတော့ย่าออลุออတော့ลุยามเลยโสึกก็สึกတော့กูมีล่ะวะเนาะบาละมาတော့ตรุตับบ่มีอยู่วะเนาะดีตะแหน่2ละโหลุပြီးတော့ตรุยีได้ขุชะไข่มั้ยบ่จนเราตุยတော့วะเนาะดูเลยเลยเว้ยตุยได้ล่ะบ่ตะเกเรตะเกလုံးတဲ့ခြေကြတော့သူတို့ကပြတ်ခုခံတယ်ပေါ့နော်အသက်ကြီးကြီးစစ်သားတရားပေါ့သူကကြတော့ပြတ်ထလာပြီးတော့တနက်ပြန်တူးတယ်ပေါ့နော်အဲ့ဒီအချိန်မှာယူရေးဆက်ခတ်ဖြစ်ပုံတော့ပေါ့နော်ပြတ်ခုခံရင်းနဲ့သူတနက်ကိုသူ့လက်ထဲကိုပြတ်ရောက်သွားတယ်ပြောဟာလူရည်လူရည်နဲ့ဓာတ်နဲ့ခိုးတဲ့သူကလည်းခိုးကြတယ်ပေါ့ဒီခြေပေါ်မှာရှိတဲ့ပစိရှိရယ်ဓာတ်ရှိတယ်ပေါ့နော်သူတို့မှပါလာတယ်အဲ့ဒါလေးယူပြီးတော့ကျွန်တော်ဝိုက်ခုံးကြတယ်ပေါ့ဒီအနာတိန်တော့ဒီကျွန်တော်တို့ဆန္ဒတွေပြကြရပေါ့နော်လေနာမည်တွေထွက်လာခိုင်းကိုရောက်သွားတာပေါ့ခိုင်းပါတော့ဒီအဆင်ပြေလို့တော့မဟုတ်ဘူးပေါ့ဗျာဒီလိုမျိုးတော့အဆင်ပြေတယ်လို့ပဲပေါ့အဆင်ပြေလဲပြီးတယ်ပေါ့နော်ဒီထောက်ထားမရှိလုတ်ကင်ရတာဆိုတော့ဒီထိုင်ရဲတွေကိုလည်းကြောက်ရပြီးတော့အလုတ်ကင်ရလည်းအကြီးရလို့မကောင်းတော့ဘူးပေါ့နော်ခိုင်းမှာလုတ်ကင်ရှားလာတော့ဒီလိုပဲပေါ့အဆင်ပြေတစ်ချက်အဆင်မပြေတစ်ချက်ပေါ့စားဖို့တောက်ဖို့တော့ဖူလို့တယ်ပေါ့နော်ဒီတလောက်ကို9000လောက်တော့ရတယ်ပေါ့ကိုယ်တော်ဆိုရင်ဂရီခန်းခပါခန်းဖို့ရေဖို့မိဖို့ပေးပြီးရင်တော့ဒီ2000 3000လောက်ပဲကျန်နေပေါ့ကျွန်တော်ဒီရနားမှာပဲကို9လပိုင်းလောက်မှာပဲတင်နေအဲကျွန်တော်ဖမ်းမိတာလေဒီထားမပြည့်စုံဘူးပေါ့နော်လေအကြောင်းပေါ့အဲ့ဒါနဲ့ကျွန်တော်ချုပ်မှာ2လ3လလောက်တော့နေရတယ်ဗျအဲ့ဒီမှာဘီးမှာကျွန်တော်ဒီကော့တာကိုပို့ပေးတာပေါ့မြန်မာဖက်ကလဝကလာကျူတယ်ဗျလဝကကျွန်တော်တို့အားလုံးကိုသူကနေရောဒီမှတ်တမ်းလေးယူပြီးတော့နေရောပြန်မပို့ပဲနဲ့တောင်မျိုးပေါ့နော်မိုးလုံးလေးလိုဘလိုကွေးဝင်တော့တရားကျော်လို့သူကအဲ့ဒီကိုပို့ပေးတယ်ပေါ့နော်မိုးလုံးလေးလိုပို့ပေးပြီးတော့ဟိုရောက်တဲ့ခြေကြမှာကျွန်တော်လည်း session နဲ့နေပြီးတော့35 36ပေါ့အဲ့ဒီအရွယ်လေးတွေကိုပဲသူကခွဲထိုးလိုက်တယ်ပေါ့နော်ကျွန်တော်တို့36နဲ့6ရောက်ပေါ့ဘာမှတော့မပြောဘူးပေါ့နော်သူကခွဲထိုးပြီးတော့ထားပေးထားတယ်ပေါ့တိတက်ပြီးတော့ကျွန်တော်တို့တနေကိုထိုင်လိုက်ရတယ်ပေါ့နော်အဲ့ဒီမှာပြီးတော့ညနေညပိုက်လောက်ရောက်တော့သူတို့ကဒီကျွန်တော်တို့36ရောက်မပါဘဲနဲ့ကြံတဲ့သူတွေသူတို့ကဘတ်စကားပေါ်ကိုထည့်ပေးတယ်ပေါ့နော်အဲ့ပြန်ပို့ပေးမယ်လို့အဲ့ဒီလိုပြောပြီးတော့ကျွန်တော်တို့တော့ထားထားရပေါ့အဲ့ဒီမှာလူတွေကုန်တဲ့ခြေကြမှာကျွန်တော်တို့ကသူကဈမ်းမကြီးပေါ့နော်သူပြောတာတော့မြောက်ကြောက်ယောဂါပေါ့ဈမ်းမကြီးစစ်ဆေးရမယ်ပေါ့ဒီ36ရောက်အဲ့ဒီမျိုးပြောတယ်ပေါ့နော်တက်ထဲဥမှာသွားနေရမယ်ပေါ့9ရောက်ကြရင်ပြန်လွှတ်ပေးမယ်လို့တော့သူကပြောပြီးတော့ကျွန်တော်တို့တက်ထဲဥပို့လိုက်တာပေါ့နော်ဒီလဝကားနေပြီးတော့စစ်တပ်ကိုပဲတခါလဲပို့ပေးတယ်ပေါ့ကော့တာ262ပေါ့နော်ကျွန်တော်တို့ကထင်တော့ပေါ့နော်သူတို့ပြောတဲ့အတိုင်းပဲပေါ့ဂျမ်းမရေးစစ်ဆေးပြီးလွှတ်ပေးမယ်လို့တွေးတယ်ပေါ့နော်အဲ့ဒါနဲ့ကျွန်တော်တို့ကជីជីပီပီပဲလိုက်သွားတယ်ပေါ့ဟိုရောက်တော့ကျွန်တော်တို့တန်းစီရတယ်ပေါ့နော်သူကအလုပ်တန်းစီပေါ့အဲ့ဒီကြတော့ဒီလောက်မိုးလို့လေလို့မှလဝကားတွေပြောတဲ့စကားလေးတန်မျိုးမဟုတ်တော့ဘူးပေါ့ဟိုရောက်တော့စစ်မှုထမ်းရမယ်ပေါ့နှင်းနဲ့လေးလောက်ပေါ့နော်နိုင်ငံတော်ရဲ့ဥပဒေထားတဲ့အတိုင်းပေါ့နော်ဒီအသက်အရွယ်ရှိတဲ့သူတွေစစ်မှုထမ်းရမယ်ပေါ့အဲ့ဒီမှာအစပြောတာပေါ့နော်ကျွန်တော်တို့ဒီမှာနေပြီးတော့စိတ်မှုထမ်းရပြန်ပြီးအစ်တန်းတက်ရမယ်ပေါ့အဲဒီလိုပုံစံမျိုးပြောတယ်ဗျကျွန်တော်တို့ကျမ်းမရေးစစ်ဆေးတာမဟုတ်ဘူးပေါ့နော်သူတို့အဲ့ဒီရောက်မှပြောပြတယ်ပေါ့ဘိုလေးလို့တော့ခေါ်တယ်ဗျသူတို့ခေါ်တာလေဒီဘိုပေါ့နော်သူတို့ဘိုတယောက်ပဲအသက်တော့တိတ်မကြည့်သေးဘူးပေါ့သူကပြောပြတယ်ပေါ့နော်ဒီသူတို့လည်းလှုပ်ချေလို့လှုပ်တာမဟုတ်ဘူးပေါ့နော်အထက်ရအမေရဒီလိုမျိုးခေါ်ထားရတယ်ပေါ့ထွက်ပြေးဖို့ဘာဖို့မကြိုးစားနဲ့ပေါ့နော်ဘေးမှာမိုင်းနေထောင်လာတယ်ပေါ့ထွက်ပြေးပစ်တမ်းမယ်လို့ဘာလို့ပြောတာပေါ့နော်ကျွန်တော်တို့အိမ်နဲ့တော့မေးဆက်သွင်းမယ်ပေါ့ထွက်ပြေးဖို့တော့မကြိုးစားနဲ့ပေါ့အဲ့လိုမျိုးပြောတာပေါ့ဒီ36ရောက်လို့ကစစ်မှုထမ်းရမယ်လို့ပြောတဲ့အချိန်မှာတော့ဘလူးမတော့စစ်မှုမထမ်းချင်ဘူးပေါ့နော်သူတို့အိမ်ဝဲပြန်ချင်တယ်ပေါ့နော်ဒီစစ်ကောက်စီရဲ့လက်အောက်မှာစစ်မှုထမ်းမထမ်းချင်ကြဘူးဘယ်သူမှအဲ့လိုမျိုးပဲပြောကြတယ်ပေါ့တယောက်တော့ပြောပြဖြစ်တယ်ပေါ့နော်အဲ့ဒီရောက်သွားတဲ့ပထမရက်မှာဆိုရင်တယောက်စကားတော့မပြောဖြစ်ကြဘူးပေါ့နော်ကောင်းကောင်းလေးတချို့ဆိုရင်ဒီစစ်သားလို့ရမှာငူတော့ငူကြတယ်ပေါ့နော်တိတ်ထမ်းမှာတော့ဒီစိတ်မကောင်းဘူးဖြစ်တယ်ပေါ့နော်ဒီကိုယ့်ရဲ့ဆန္ဒမပါဘဲနဲ့အတင်းအကျပ်ခိုင်းတော့ဆိုတော့စိတ်ထဲမှာတော့ဘလို့မဆင်ပြေပြေမနေဘူးပေါ့နော်ဒီစိတ်မှုထမ်းရမှာကိုပြီးတော့ဒေါသလည်းထွက်တယ်ပေါ့နော်ကိုယ့်ဆန္ဒလည်းမပါဘူးသူတို့အတင်းခေါ်လာတာကိုဒါပေမဲ့ကျွန်တော်တို့သူတို့ပြန်တော်လှန်လို့လည်းမရောက်ဘူးဆိုတော့ကိုအားမလို့တော့အားမရလည်းဖြစ်တယ်ပေါ့နော်အဲ့လိုမျိုးပေါ့ပြီးတော့တယောက်တည်းလည်းမဟုတ်ဘူးဆိုတော့ဒီလိုမျိုးပဲတနေ့တရက်နှစ်ရက်ကိုတော့ကျွန်တော်တို့စစ်သားတကယ်မဖြစ်မနေလိုရတော့မယ်ဆိုတော့စိတ်ရဒီလိုမျိုးပြောမယ်ဒီဘသူမှလက်မခံတဲ့စစ်သားမျိုးရဒီပြည်သူတွေကလောကကိုမူတည်ညွှန်ရှာနေတဲ့စစ်သားမျိုးဘသူမှမဖြစ်နိုင်ဘူးပေါ့နော်ကိုတွေးတော့ပေါ့ငါတော့ရအောင်လွတ်အောင်တော့လွတ်ရမယ်လို့စိတ်တော့ကူးမိတာပေါ့နော်ကျွန်တော်တို့
ไอ้ที่กดตองนี่ชอบนี่แต่มาคนนี้เราต้องจ่ายเลยเปล่าคนนี้เราต้องหนีเลยอะไรเปล่าทำไมเราถึงได้จ่ายเปล่าที่รู้มีว่าตัวจ่ายจะต่อติดติดเลยตัวใหญ่แค่ปีเยอะแต่เขาติดเลยจ่ายไปไปได้แต่บ่เนาะไอ้รู้มีจ่ายเปล่าที่เราที่เราต้องวาดภาพต่อที่ตัวไหนจะไปเลยต้องใช้ตัวด้วยเปล่าตัวรู้ตัวเราบางมันไม่รู้ว่าดีแต่ไม่รู้ก็เกวเลยว่าเนาะดีปีตัวเราก็เกวไปได้แต่ไม่รู้ว่าดีแต่ไม่รู้ว่าไหนกันโอ้ยยังก็ได้ก็เกวแล้วว่าเนาะดีญี่ปุ่นตัวไหนก็ได้ดีแต่ไม่รู้ว่าไม่ใช่ด้วยลุ้นเลยไม่อยากรู้ว่าตัวเราเปลี่ยนเลยปุ๊บจะเห็นว่าเนาะพี่เราดีเล็กชิมาพี่นี่ได้พิจารณาเลยอารมณ์ว่าตัวเราสาระมุกว่าเนาะดีเอ็นดีเอ็นนี่พี่เราแม้แต่มาพูดเรื่องเดียวว่าเนาะพี่ตัวเราจริงแท้เลยว่าเนาะพี่ตัวเราหน้าอย่างพี่เราดีเล่นในกันจ้าเลยว่าตัวเราเปลี่ยนเลยปุ๊บจะเห็นพี่เราလေရှိဒီမဒေးချတာတို့အဲ့ဒီမီရှိုးတာတို့ကဒါဒီဖွဲ့စည်းတွေကလုပ်တယ်ပေါ့သူတို့ကဒီလိုမျိုးစိတ်တမ်းမျိုးမရှိဘူးပေါ့သူတို့ပြောတဲ့ပုံစံမို့နော်ပြီးတော့စစ်သားလုပ်ရမှာလဲအာမငင်နေပေါ့ဒီနိုင်ငံကောက်ွယ်မဲ့စစ်သားဖြစ်တာပေါ့နော်ဒီလက်ခလည်းရမယ်ပေါ့သူတို့ပြောတဲ့ပုံစံတွေကဒီစစ်တပ်ထံမှာဘလို့နေရတယ်ဘလို့ကောင်းတယ်သူတို့ကောင်းကြတွေပဲပြောတာပေါ့နော်ဒီကတော့2 6နှစ်မှာကျွန်တော်တို့9ရက်လောက်နေပြီးတော့ကျွန်တော်တို့ဒီဘေးမျိုးပေါ့နော်ဒီပညာရေးတက်ပေါ့တို့စစ်မှုစစ်တပ်ရဲ့ပညာရေးကျောင်းကျွန်တော်တည်တခါမှတော့မရောက်ဘူးပေါ့သူအဲ့ဒီကိုပို့ပေးတယ်ပေါ့နော်အဲ့ဒီကိုပို့ပေးပြီးတော့အဲ့ဒီမှာလူစုတယ်ပေါ့ဒီတနင်းသားကြီးတတိုင်းလုံးမှာတို့ဖန်ထားတဲ့ထိသိထားတဲ့သူတွေအားလုံးကဒီကျောင်းမှာလာစုကြတယ်ပေါ့ကျွန်တော်တို့36ယောက်ဒီရက်ွဲအပို့ပေးတဲ့သူတွေလည်းရှိသေးတယ်လေအဲ့ဒီလူတွေရောက်သွားတော့ဒီ50လောက်ရှိတယ်ပေါ့ကျွန်တော်တို့တစ်ဖက်လှုပ်ပေးလိုက်တာကတောင်းနေပြီးတော့ပို့ရတော့လူက200လောက်ရှိသေးတယ်ပေါ့ဟိုမှာတော့200အားလုံးကျွန်တော်တို့ရောက်သွားတဲ့ချိန်ကျရင်250လောက်ဖြစ်နေပြီပေါ့ဒီကျွန်တော်တို့ပါဝင်ပေါ့နော်ဒီကတောင်းဘေးမျိုးပေါ့နော်ပညာရေးတိကျမှထားပါလားပေါ့ကျွန်တော်တို့အဲ့ဒီရောက်တော့ကျွန်တော်တို့ဘုံလေးတိုက်တယ်ပေါ့နော်အိမ်နဲ့ပေးမဆက်သွယ်တော့ဘူးပေါ့ဒီစစ်တပ်ဝင်ထဲဝင်လာနေဒီအချုပ်ခန်းတခန်းတွေ့တယ်ပေါ့နော်အချုပ်ခန်းအဝမှာပဲပေါ့ဒီအချုပ်ခန်းမှာတော့ချုပ်သားတွေအများကြီးပဲပေါ့အဲ့ဒါနဲ့ကျွန်တော်တို့ထဲဝင်လာတယ်ပေါ့နော်ထဲရောက်တော့ဒီကျွန်တော်တို့နားဖို့အဆောင်ပြတယ်ပေါ့နော်ကျွန်တော်တို့ဒီမှာအဲ့ရမယ်ပေါ့ကျွန်တော်တို့တစ်ဖက်ပြီးတာနဲ့ကျွန်တော်တို့ဒီအခန်းမကြီးထဲဝင်သွားဝင်ခိုင်းတယ်ပေါ့နော်ဒီခန်းမကြီးထဲမှာကြတော့ဒီလူအများကြီးရှိတယ်ပေါ့အဲ့ဒီမှာကြုံရတာတော့ဒီထွက်ပြေးတဲ့သူတွေရှိတယ်ပေါ့နော်ဒီထဲကနေပြီးတော့စစ်သားမလုချင်လို့ပေါ့အဲ့ဒီမှာစစ်သားမလုချင်တဲ့သူတွေထွက်ပြေးတဲ့သူတွေ4 5ယောက်6ယောက်လောက်ရှိတယ်လို့ပြောတယ်သူတို့ပြန်မိတယ်ပေါ့နော်သူတို့ရိုက်တာထူတာလေးလှုပ်ပြီးတော့သူတို့ချုပ်တယ်ထည့်တာလည်းပေါ့အဲ့ဒီမှာတော့လူဆိုပဲဗျအဲ့ဒီမှာ तू อ่ะကျွန်တော်တို့လိုမျိုးပြီးတော့ပြန်နေ ਉਹ ပဲတက်တက်မဟုတ်ဘူးဗျအဲ့ဒီမှာထားလာတာလေဒီပြီးတော့ပြန်နေနေပါတယ်ပြီးတော့ဒီရက်ွက်မှာပြီးစိတ်မနှားတဲ့သူတွေရောဒီမူရေးစေဝါနဲ့ဖမ်းမိတဲ့သူတွေပြီးတော့ဒီအမှုခင်းရှိတဲ့သူတွေပေါ့နော်ဒီဥပဒေချိုးဖောက်ထားတဲ့သူတွေအားလုံးကသူတို့ကထောင်တရားလည်းမစွဲဘူးပေါ့ဗျာပြီးတော့ထောင်လည်းမချဘူးပေါ့သူတို့ဒီရွေးခိုင်းတယ်လို့ပြောတာကြားတယ်ပေါ့နော်နေလို့ထောက်ကြခံမလားစစ်သားလို့မလားဆိုတော့ဘယ်သူမှဆိုစစ်သားလို့ကြားတယ်ပေါ့နော်ဒီလူမျိုးပုံစံမျိုးပေါ့စစ်အဲ့ဒီလူမျိုးတွေကိုလည်းပို့ထားတယ်ဗျာသူတို့ကကျွန်တော်တို့လူမျိုးပြီးတော့ပြန်နေတက်တက်မဟုတ်ဘူးဗျာအဲ့ဒီလူမျိုးရက်ခွဲတွေကနေပို့ပေးထားတာပေါ့နော်ချိန်မတော်ပေါ့နော်ဒီညဘက်မော့သူတို့တက်မှတ်ထားတဲ့အချိန်ကြိုပြီးတော့လမ်းမှာတွေးတဲ့သူတွေကိုဖမ်းထားတာပေါ့နော်သူတို့ဖမ်းပြီးတော့ဒီစစ်တပ်တွေပို့ပေးထားတယ်ပေါ့ကျွန်တော်တို့ရိုးရိုးဆိုဗျာဒီညချင်းမတော်သွားတဲ့သူတွေကဒါရဲစခန်းအမယ်ဖမ်းမယ်ခွဲရှိတယ်ပေါ့နော်ကျွန်တော်တို့ဥပဒေရဆိုရင်ဒါတော့သူတို့ကချူပေါက်ပြီးတော့ဥပဒေကိုလက်တလို့ချလို့ပြောသူတို့ကစစ်တပ်တွေကိုပို့ထားတယ်ပေါ့ရဲစခန်းမပို့ပဲနဲ့ဒီမိဘတွေကိုဒီအမခန်းနဲ့လာမရွေးခိုင်းပဲနဲ့ပေါ့နော်ဒီစစ်သားပဲအတင်းကျပ်လုတ်ခိုင်းနေပေါ့အဲ့ဒီပုံစံမျိုးပေါ့ဖေးကကြားမှာကျွန်တော်တို့15ရက်လောက်တော့ကြာတယ်ဗျ25ရက်တည်းမှာကြိုရအောင်တော့ဒီကျွန်တော်တို့ပေါ့နော်ဒီမနေ့စိုးကြီးထားရတယ်ပေါ့သူတို့ကြွေးတာစားရတယ်ပေါ့နော်9နာရီလောက်ဆိုရင်ဒီခမ်းမကြီးတစ်ခုရှိတယ်ပေါ့နော်သူတို့မှဒီအလူသူတို့ထိသေးထားတဲ့လူအလို့ကိုသူတို့ဒီခမ်းမကြီးတော့ထားတယ်ပေါ့တနေ့ကည9နာရီတိထားတယ်ပေါ့နော်ဘယ်မှမမသွားဘူးပေါ့နော်ဒီထဲမှာပဲထိုင်နေရတယ်ပေါ့ထိုင်ချင်းထိုင်အိတ်ချင်းပေါ့နော်ဒီပူလဲတူတော်ပူတယ်ဗျာအဲ့ဒီထဲမှာလေဒီခိုင်းတဲ့မှာပေါ့နော်မြန်မြန်ထားရတယ်ပေါ့သူတို့သေးပေါက်သွားရင်လည်းသူတို့စောက်ကြည့်တယ်ပေါ့နော်တယောက်ပြီးမှတယောက်သွားရတယ်ပေါ့ဒီအပေါ်အလေးသွားတာတို့ဘာလို့ဆိုရင်ပြီးတော့သူတို့ပြောတာကိုနားထောင်နေရတယ်ပေါ့နော်သူတို့ပြောတာကတော့ဒီတက်မတော်သားဖြစ်ရတာပေါ့နော်ဂုံယူစရာပေါ့ဒီတက်မတော်ကဒီမြမတက်မတော်ကပြည်သူတွေကိုကောက်ွယ်ပေးနေတယ်တက်မတော်ပေါ့အဲ့ဒီမျိုးပေါ့ဝါဒတွေဖြတ်တာပေါ့နော်မျိုးပေါ့တော့ကျွန်တော်တို့စာချုပ်တွေပါတွေချုပ်တယ်ပေါ့နော်ဟုတ်ပေါ့စစ်သားဖြစ်ပြီပေါ့အဲ့ဒီလိုပုံစံမျိုးပြစာချုပ်ကကြတော့သူတို့စမတ်ကတ်တွေပါတွေလုတ်ပေးတယ်ပေါ့ဒီမြမလက်ရှိထုတ်ထားတဲ့ဥပဒေအရဆိုတော့လည်းမသိပါဘူးကျွန်တော်လည်းဒီစာချုပ်ချုပ်တော့ဒီရက်ွက်
ဒီဇာတိတို့ဘာလို့မှတ်ပုံနေနေပေါ့နော်သူတို့နေရာလိစအပြည့်အစုံပေါ့ဒီအမွေစားမွေခံဘသူပေးမှာပါညာပေါ့နော်သူတို့အဲ့ဒီလိုမျိုးပဲဗျာသူတို့ရေးတာတော့ပဲတည်တယ်ကျွန်တော်တို့သူတို့မေးတာဖြေလိုက်တာပေါ့နော်မျိုးလုံးစကင်ဖတ်တယ်သူတို့လက်ဖွဲနှိပ်တယ်ဒါပေါ့နော်မျိုးမျိုးပို့ပြီးတော့ရိုးရိုးလက်ဖွဲလည်းနှိပ်တယ်ဒီကွန်ပျူတာချက်ပုံမှာလက်ဖွဲနှိပ်တာတို့ဘာလို့အလုံးမွေးပေါ့ဒီဘိတ်ကနေပြီးတော့သူတို့အလုံးလူစုပြီးတော့ကျွန်တော်တို့ပလောပေါ့နော်ဘလောမှာရှိတဲ့သူတို့တင်တန်းအကြောင်းရှိတယ်ပေါ့အဲ့ဒီတင်တန်းအကြောင်းပို့ပေးမယ်လို့ကျွန်တော်တို့တင်ပေါ်နဲ့လှုပ်ပေးလိုက်တာပေါ့ဒီစစ်သေးဘောပေါ့တင်ပေးလိုက်တာပေါ့နော်ကျွန်တော်တို့ဒီစစ်သားတွေအဆောက်အအုံနဲ့ပေါ့သူတို့ကျွန်တော်တို့တင်ပေါ်နဲ့ပို့ပေးရဗျဒီဘလောမှာရှိတဲ့တင်တန်းအကြောင်းပို့ပေးမယ်လို့တော့ပြောတယ်ဗျတင်တန်းတက်ရမယ်ပေါ့သူတို့တင်တန်းသုံးလတက်ရမယ်လို့ပြောတယ်ပေါ့နော်ဒီလမ်းမှာတော့တ냐လောက်တော့ကြာတယ်ဗျဒီတ냐အိတ်လိုက်ရသေးတယ်ကျွန်တော်တို့လေပြီးတော့မနေ့ပိုင်းပေါ့မနေ့ပိုင်းပြန်မောင်းလိုက်ပေါ့လျှောက်မနေ့ပိုင်းပြန်မောင်းတော့ဒီကျွန်တော်တို့ဘလောချောင်းဝါလို့တော့ပြောတယ်ဗျချောင်းဝါဆိုနည်းနည်းလှမ်းတာပေါ့နော်သူတို့တင်ပေါ်ဝင်လို့မရတဲ့နေရာပေါ့တင်ပေါ်ဒီထဲမှာကျတော့ရေကတိတ်တော့သူတို့တင်ပေါ်ဝင်လို့မရဘူးဗျကြည်ဒါအဲ့ဒီနာမပဲသူတို့ချောက်ချပြီးတော့စောင့်နေတယ်ပေါ့နော်အဲ့ဒါနဲ့ခဏကြာတော့လှေတီတီလာကျူတယ်ပေါ့ကျွန်တော်တို့ငါးဖန်းဆက်လေလေးတွေပေါ့ငါးဖန်းဆက်လေလေးတွေပေါ့နော်သူတို့အဲ့ဒီငါးဖန်းဆက်လေလေးတွေကကျွန်တော်တို့ခွဲပြီးတော့ထည့်ပေးတယ်မနော်ဟုတ်လေမှာ30 40အဲ့ဒီလိုမျိုးမြှောက်ပြီးတော့ထည့်ပေးတယ်ပေါ့ကျွန်တော်တို့ကကြတော့ဒုတိယအလှေမှာပေါ့နော်ကျွန်တော်တို့မှာကြတော့အလှေကနည်းနည်းငယ်တော့အယောက်30ပဲဝင်နေပေါ့နော်အယောက်30ပြီးတော့ကျွန်တော်တို့စစ်သား2ယောက်ပေါ့ကျွန်တော်တို့လှေမှာကြတော့လက်နဲ့ကိုစီနေပေါ့နော်စစ်သား2ယောက်ထည့်ပေးတယ်ဗျကျွန်တော်တို့လှေမှာအယောက်30ပေါ့နော်အဲ့လိုဒီလှေသမား4ယောက်ပါတာပေါ့လှေသမား4ယောက်ဆိုပေမဲ့သူတို့ကရက်သားတွေဗျသူတို့ကငါးဖန်းထွက်လာတယ်လို့ပြောတယ်ဗျလှေပေါ်ကတော့ကျွန်တော်မေးကြည့်တော့ခဲဒီမှာသူတို့ကငါးဖန်းထွက်လာတာကိုဒီစစ်သားတွေစစ်သင်ပေါ်ကလှမ်းခေါ်ပြီးတော့ဖမ်းတယ်ပေါ့နော်သူတို့ဖမ်းထားတယ်ပေါ့ပြီးတော့ကျွန်တော်တို့ပို့ခိုင်းတယ်ပေါ့နော်ကျွန်တော်သူတို့လုတ်ခိုင်းတယ်ပေါ့ငါလည်းပေးမဖမ်းတော့ဘူးပေါ့ဒီတိုက်ပဲထားထားတယ်ပေါ့သူတို့အဲ့ဒီလိုမျိုးပြောတယ်ဗျသူတို့ဆိုတိုးရက်လောက်ဖြစ်နေပြီပေါ့ဒီအဲ့ရောက်ပေါ့နော်ဒီစစ်သားတွေပို့ပေးလိုက်ကျွန်တော်တို့လိုမျိုးပြီးတော့ပြန်နေဒီလိုမျိုးလာတဲ့သူတွေလိုက်ပို့ခိုင်းတယ်ပေါ့နော်သူတို့ခိုင်းလာလုတ်ပေးနေရတာပေါ့အဲ့ဒီမှာကျွန်တော်တို့ကမေးကြည့်တယ်ပေါ့နော်ဒီကလေးတွေကိုစစ်သားတွေများလားပေါ့နော်ရွာထဲမှာကျွန်တော်တို့လုတ်ပြီးစစ်သားမလုတ်ချင်ဘူးပေါ့နော်အဲ့လိုမျိုးပြောတော့သူတို့ကစေမပြေဘူးပေါ့နော်စစ်သားတွေပဲပေါ့ဒီနာမဒီစစ်သား2ယောက်လည်းလှေပေါ်မှာပါလာတယ်ပေါ့ကျွန်တော်တို့ပြောတော့ပေါ့နော်သူကျွန်တော်တို့စစ်သားထဲကိုမပို့နဲ့ပေါ့နော်ဒီ PA တွေဖြစ်ဖြစ် KNU တွေရှိတဲ့နေရာကိုပို့ပေးပေါ့အဲ့လိုမျိုးပြောတယ်ဗျသူတို့ကပို့မရဘူးစစ်သား2ယောက်ရှိနေတော့သူတို့ညှိမရဘူးဆိုတော့ဒီစစ်သား2ယောက်ကိုကျွန်တော်တို့ကတနက်လူကိုတိုက်မိကြတယ်ပေါ့ကျွန်တော်တို့လှေထဲမှာလေစစ်သားတွေကတော့သူတို့ဟာသူတို့ပဲထိုင်နေကြတယ်ဗျဒါပေမဲ့ကြီးတော့ကြီးနေတယ်ပေါ့ဗျာကျွန်တော်တို့ကသူတို့ကြီးနေတယ်ပေါ့တိတ်တော့ဂယုစတဆိုင်တော့မဟုတ်ဘူးပေါ့ဗျာကျွန်တော်တို့လှုပ်လှုပ်လက်လက်တော့ရှိပါတယ်အဲ့ဒီမှာကျွန်တော်တို့ဒီကျွန်တော်တို့တကယ်ကြီးနေနေညှိကြတာပေါ့နော်စစ်သားတဲ့မလုံချင်တဲ့သူတွေပဲဖြစ်နေတော့ဒီကျွန်တော်တို့စိတ်ပြေသွားတာပေါ့နော်အတွင်းကြီးတယ်ပေါ့နော်ကျွန်တော်တို့ရောက်သုံးဆက်ဟာဒါဆိုကျွန်တော်တို့စီစဉ်နေပေါ့နော်ဘယ်လိုလုပ်ရအောင်မလဲဆိုတော့ဒီတိုက်ပင်းကြီးတဲ့တကယ်ကြီးနေနေပထမတော့သူတို့တတ်ဖို့မကြီးရွယ်ဘူးပေါ့နော်ဒီတနက်နှစ်လက်ကိုလှုပ်ပြီးတော့သူတို့ရေထဲခုတ်ချခိုင်းမယ်ပေါ့ကျွန်တော်ကတွေးတော့ပေါ့နော်လူလေလေးပဲတွေးလိုက်တာပေါ့သူတို့ကနှစ်ယောက်တည်းဆိုတော့လေပြန်မကူးခန့်တော့ဘူးပေါ့အဲ့ဒီမှာတကယ်လေတကယ်လှုပ်တဲ့ခြေကြတော့သူတို့ကပြန်ကူးခန့်တယ်ပေါ့နော်ဒီရှစ်တယောက်နောက်တယောက်စောင့်နေတယ်ထိုင်နေတယ်ပေါ့နော်ဒီရှင်းနေနောက်နေကမလန်းဘူးပေါ့တလန်တော့ပဲကွာတယ်ပေါ့ဒီစစ်သားနှစ်ယောက်ထိုင်တာပြီးတော့ကျွန်တော်တို့ကနေရာအနှံ့မှာပဲလိုက်ထိုင်တော့ပေါ့နော်လှေတွေထဲမှာကျွန်တော်တို့ထိုင်တော့ဒီတနက်ကိုကြတော့ကျွန်တော်တို့ကတောက်ကြည့်တယ်ပေါ့နော်သူတို့ကတောက်ကြည့်တော့သူတို့ကပြရတယ်ပေါ့နော်ကျွန်တော်တို့ဒီတနက်ဒီလိုမျိုးလှုပ်ရတယ်လို့ကျွန်တော်တို့တင်တယ်ပေါ့နော်သူတို့ကဘယ်လိုမျိုးကန်ရတယ်ပါညာတာအဲ့ဒါသူတို့ကကျွန်တော်တို့မုတ်တွေပါတွေကျွေးတယ်ဆိုတော့သူတို့ကကျွန်တော်တို့ယုတ်လားမသိဘူးပေါ့နော်ကျွန်တော်တို့တနက်တွေပါတွေပြရတယ်ပေါ့ကျွန်တော်တို့ကလှေပေါ်ရောက်ခဲ့တယ်သူတို့မုတ်တွေပါတွေကျွေးရဗျာဒီအေးလေးတိုက်ရပေါ့နော်ဒီလိုမျိုးပေါ့ကျွန်တော်ပေါင်းကြီးကြီးရပေါ့နော်သူတို့ဘယ်လိုမျိုးလဲဆိုပြီးအဲ့ဒါအဆင်ပြေတယ်ပေါ့နော်သူတို့အဲ့ဒါနဲ့ကျွန်တော်ဒီတနက်ကစားတယ်ပေါ့နော်ယူကစားတယ်ကျွန်တော်ကြည့်တယ်ပေါ့နော်ပြီးတော့ပြတ်ပေးထားတယ်ပေါ့ကျွန်တော်တကယ်လုတ်တဲ့ခြေကြတော့တနက်ခဏပေးပေါ့နော်ကြည့်ပဲပေါ့ကျွန်တော်တို့ယူကြည့်တော့ဒီတနက်တယောက်မှကြတော့ရှေ့ကိုယူပြီးတော့ပြေးသွားတယ်ပေါ့နော်လှေဦးကိုယူပြီးတော့ပြေးတယ်နောက်တယောက်ကြတော့နောက်မှတယောက်မှကြတော့တနက်ကိုယူပြီးတော့ထုလိုက်တယ်ပေါ့နော်ဒီတနက်တင်းနေပဲနောက်မှတယောက်ကြတော့အဲ့ဒီမှာသူတို့နောက်မှတယောက်တော့ပြန်မကူးခံဘူးပေါ့နော်ကျွန်တော်တနက်နဲ့ထုလိုက်တယ်နဲ့ပဲသူကလဲကြသွားတယ်ပေါ့နော်တနက်တင်းနေထုတော့လဲတာရှေ့မှကြတော့အသက်ကြီးကြီးစစ်သားတယောက်ပေါ့သူကကြတော့ပြန်ထလာပြီးတော့တနက်ကိုပြန်လူးတယ်ပေါ့နော်အဲ့ဒီအချိန်မှာရိုးရိပ်ဆက်ခတ်ဖြစ်ပုံတော့မနော်ပြခုခက်ရင်းနဲ့သူတနက်ကိုသူ့လက်ထဲကိုပြန်ရောက်သွားတယ်ပြလူလိုက်တာအဲ့ဒါမှာကျွန်တော်တို့ရဲ့ပေါ်ဆောင်မှုလည်းရှိရပါတော့ဒီအတွေ့အကြုံရှိလို့ဆိုတော့အဲ့ဒီလူရည်နဲ့ဓာတ်နဲ့ခိုးတဲ့သူကလည်းခိုးကြတယ်ပေါ့ဒီခြေပေါ်မှာရှိတဲ့ပစိရှိရဲ့
ဓာတ်ရှိတယ်ဗောနော်သူတို့မှာပါလာတယ်အဲ့ဒါလေးယူပြီးတော့ကျွန်တော်ဝိုက်ခုံးကြတယ်ဗောဟုတ်ဒီစစ်သားနှစ်ယောက်တက်ပြီးတော့ဒီကျွန်တော်ကြတော့သူ့ဟာသူလှိတ်ချသွားတယ်ဗောတတိရှိတယ်သူသူ့ဟာသူလှိတ်ချသွားတယ်ဗောဒီဘောကနေပြီးတော့အောက်ရောက်တော့သူကန်ဆူတော့မသိဘူးဗောနော်ဒီလှိပန်ကောင်နဲ့ထိတယ်ဗောသူအဲ့ဒီမှာမြုပ်သွားတယ်ဗောနော်ပြန်မပေါ်လာတော့ဗောနောက်တယောက်ကြတော့ကျွန်တော်တို့ပဲပြီးချလိုက်တယ်ဗောနော်ကျွန်တော်တို့ဒီနောက်တယောက်ကြတော့လိုအောင်လို့တော့ဗောကျွန်တော်တို့တနေ့နဲ့ထုတယ်ပြီးတော့ဒီတနေ့နဲ့ထုပြီးတော့ကျွန်တော်တို့ဒါနဲ့ခုတ်လိုက်တယ်ဗောဒီဆက်လက်မောင်းလဲရက်သားလေးကိုကျူတော့တယ်ဗောနော်ကျွန်တော်တို့အန်တီရမပေးဘူးဗော ACC ပဲနေဗောနော်သူတို့ပြောရတယ်ဗောနော်ကျူပြီးတော့အဲ့ဒီမှာသူတို့ဘာမှတော့မလုပ်ဘူးဗောသူတို့လှေပေါ်ပေါင်းမိုးဟိုလှေရဲ့ပေါင်းမိုးပုံအောင်ဗောနော်သူတို့တက်ထိုင်နေတယ်ဗောအဲ့ဒါနဲ့ကျွန်တော်တို့ဝင်မောင်းတော့ဆင်းမပြေဘူးဗောနော်လှေမောင်းမတက်ဘူးဆိုတော့အဲ့ဒီမှာသူပြောတယ်ဗောနော်အန်တီရမပေးဘူးဗောနေတို့အဲ့တော့လိုရဲ့နေရာကိုပို့ပေးပါတော့ဒီစစ်သားမရှိတဲ့ရွာကိုပို့ပေးလို့ပြောရဲဗျအဲ့ဒီမှာသူတို့ကြောက်လို့လားတော့မသိဘူးကျွန်တော်တို့ပို့ခိုင်းတဲ့အတိုင်းပို့ပေးဒီရွာမှာတော့စစ်သားမရှိဘူးဆိုပြီးတော့ကျွန်တော်တို့ကက်ဆက်လေးမှာထားပေးခဲ့တယ်ဗောနော်ဒီရှုပ်ပြင်းကြီးပေါ့ကျွန်တော်တို့လည်းဒီရှုပ်ပြင်းကနေပြီးတော့ဒီနေ့ဒေါ်တွေဖြတ်ရသေးတယ်ဗောနော်ဒီလက်ခွေးတွေဖြတ်ပြီးတော့ကျွန်တော်တို့မှောင်နေပြီပေါ့ညဘက်ဖြစ်နေပြီပေါ့ခုနှစ်နာရီလောက်ဖြစ်နေခွေးတွေရတဲ့ဟောင်းနေတော့ယူရတဲ့ဝင်မရဘူးပေါ့ကျွန်တော်တို့ဘသူတွေရှိမှန်းလဲကျွန်တော်တို့မသိဘူးပေါ့လှေသမားတွေပြောဒီဝင်ဝင်တော့သွားမေးတော့ဗောအဲ့ဒါမှသူကရှိခုနည်းနည်းသွားပေါ့အဲ့ဒီမှာအိတ်လေးတွေရှိရပေါ့အဲ့ဒီမှာသွားပြောလိုက်ပေါ့အဲ့လိုမျိုးလွတ်လိုက်ပေါ့ကျွန်တော်တို့ကလည်းမရဲတည်းရဲပေါ့နော်အဆွတ်စားပြီးပြီဆိုတော့ဖြစ်လာတဲ့ဟာအမှန်ပဲပေါ့ကျွန်တော်တို့သွားတော့အဲ့ဒီမှာရဲရွာကောက်ဝဲရေးတက်ဖွဲ့လို့ပြောတယ်ဗျအဲ့ဒီမှာတယောက်ရှိနေတယ်ကျွန်တော်လူကြီးတက်ကြည့်ပိုင်းမယ်အဲ့ဒီလူနဲ့သွားတွေ့တယ်ဗောနော်သူကတော့ပြောတယ်ဗောနော်ဟိုနေတော့လာလာမှန်တယ်ဗောသူတို့ကကောက်ဝဲရေးတက်ဖွဲ့တွေဗောဒီစစ်သားတွေကိုနဲ့တော်လန်နေတဲ့သူတွေဗောအေးစစ်စစ်ဗောနော်သူတို့ကဘာမှစစ်ဘူးနေတော့ဗောသူတို့ကကျွန်တော်တို့ဒုက္ခပေးမဲ့သူတွေဖုတ်တော့ဘူးဗောအဲ့ဒီလိုမျိုးပြောတော့ဘာမှတော့မယုံသေးဘူးဗောနော်ဒါပေမဲ့သူတို့ကြိုက်ထားတဲ့လက်နဲ့တွေကိုကျွန်တော်ကြည့်ရသလောက်ဆိုဒါစစ်သားမဖြစ်နိုင်ဘူးဗောနော်သူတို့အယက်ဝတ်တွေနဲ့ဆိုပြီးတော့စကားပြောလဲဆိုပုံမှာလဲဒီစစ်သားတွေနဲ့တော့ဝေးกว่าတယ်ပေါ့ရည်ရည်မှုရှိတယ်ပေါ့နော်သူတို့ပြောတဲ့စကားယုံလို့ရတယ်ပေါ့သူရဲ့အမေရှိတယ်ပေါ့အဖွားကြီးတယောက်ရှိတယ်ပေါ့နော်သူရဲ့အမေပေါ့သူအမေပြောတော့ပေါ့နော်ကျွန်တော်တို့ထမင်းမဆောက်ရသေးဘူးပေါ့ရည်လည်းမချိုးရသေးဘူးလို့ပြောတော့သူရည်ပေးချိုးရပေါ့နော်ကျွန်တော်တို့ဝတ်စားတွေထုတ်ပေးတယ်ပေါ့ကျွန်တော်တို့ဘာမှမပါသွားဘူးပေါ့ဒီထမင်းတွေပါလေချက်ထိုင်းတယ်ပေါ့နော်သူရဲ့အမေကိုဒီထမင်းတွေပါလေတော့ချက်ကျွေးတယ်ပေါ့ကျွန်တော်တို့နောက်တော့ဒီကင်းယူလာပြီးတော့ကျူတယ်ပေါ့နော်ကျွန်တော်တို့ကျူပြီးတော့ဒီသူတို့ထိတ်သိမ်းထားတဲ့နေမျိုးကိုရောက်မှသူတို့မေးတယ်ပေါ့နော်အဲ့ပြန်ချင်တဲ့သူလည်းပြန်လို့ရတယ်ပေါ့ဒီတော်လန်ရေးလို့ချင်တဲ့သူလည်းလှုပ်လို့ရတယ်ပေါ့တကယ်လို့တော်လန်ရေးလို့မယ်ဆိုရင်ဘယ်ဖက်စီတဲမှာနေချင်တယ်ပေါ့သူတို့ပို့ပေးမယ်ပေါ့ KU မှာလှုပ်ရမယ်လို့တော့မဟုတ်ဘူးပေါ့နော်အလိုအလိုတူတူပဲပေါ့အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးမေးတယ်ပေါ့နော်သူမေးတော့အဲ့ပြန်တဲ့သူကတော့၄-၅ယောက်၆ယောက်လောက်ရှိတယ်ဗျဒီထိုင်းကိုပြန်သွားတဲ့သူလည်းရှိတယ်ဒီတော်လန်ကျွန်တော်တို့ကြံခဲ့တာတော့120လောက်ရှိတယ်ပေါ့နော်ဒီတော်လန်ဖို့ပေါ့အဲ့ဒီလိုမျိုးရွေးချယ်ကြတယ်ကျွန်တော်တော့တွေးတယ်ပေါ့နော်သူတို့ကြံတဲ့သူတွေကြတော့ဘလို့တွေးလဲတော့မသိဘူးပေါ့သူတို့ကတော့တော်လန်ရေးလုတ်ချင်တယ်စိတ်ရှိရယ်ပေါ့နော်အတင်းတော့ဘယ်သူမှတော်လန်ရေးမလုတ်ခိုင်းဘူးပေါ့သူတို့စိတ်ရှိလို့သူတို့လုတ်ကြတယ်ပေါ့သူတို့အတွေးနဲ့သူတို့ပေါ့နော်ကျွန်တော်တွေးကြတော့ဒီတော်လန်ရေးပေါ့နော်ထဲကိုရလာတာပေါ့နော်ကိုကိုတိုင်ရည်ရွယ်ချက်ရှိရှိရလာတဲ့ပုံစံမျိုးမဟုတ်ဘူးပေါ့မတော်တဆပုံစံမျိုးဖြစ်ပြီးတော့ဒီထဲကိုရောက်လာတယ်ပေါ့နော်ဒါကိုကျွန်တော်တော့ဘယ်လိုမျိုးပြောမလဲကျွန်တော်ကံတရားပေါ့နော်ဒီထဲကိုပေါ့နော်ဒီကျွန်တော်တို့တော်လန်ရေးလှုပ်ဖို့ပို့ပေးတယ်လို့ပဲတွေးတယ်ပေါ့နော်ကျွန်တော်ရဲ့ကတ်ချင်မှာဒီတော့ဒီတော်လန်ရေးကိုသိုးထိတော်လန်မယ်ပေါ့ပြီးတော့ကျွန်တော်အခုသွားလဲခိုးပြီးတော့ပဲနေရမယ်ပေါ့ကျွန်တော်တို့တရားဝင်နေလို့ရတာမဟုတ်ဘူးပေါ့ဘယ်မှာပဲနေနေဒါကြတော့ကိုယ့်အကူတော်လန်ပြီးတော့ပဲလွတ်လွတ်လပ်လပ်နေမယ်ပေါ့ဟုတ်ကိုတော်အဲ့ဒီတော့ကိုယ့်အကူလွတ်လပ်ယူမယ်ပေါ့အဲ့လိုမျိုးတွေးပြီးတော့တော်လန်တော့ပေါ့နော်ဒီအာနာသေးတဲ့တရက်နေ့ရက်နေစပြီးတော့ကျွန်တော်ဒီဆန္ဒပြတဲ့နေ့ဒီမှာလဲကျွန်တော်ပါတယ်ပေါ့နော်မြေတန်းလူလူကိုလိုက်နေတယ်ပေါ့နော်ဒီဒါကြောင့်လဲကျွန်တော်ထိုင်းကိုသွားဖြစ်သွားတာပေါ့နော်ဒီအဲ့ဒီချိန်တော့လက်နဲ့ကြိုက်ဖို့ကလည်းလက်နဲ့လည်းမရှိပါညာဆိုတော့ကျွန်တော်ထိုင်းကိုပဲရောက်သွားတယ်ပေါ့နော်ဒီထိုင်းမှာပဲကိုတက်နိုင်တာပဲလူဖြစ်တယ်ပေါ့နော်ဒါပေမဲ့စိတ်တော့ရှိတယ်ပေါ့ဒီတော်လန်ရေးလို့ပေါ့ဒါပေမဲ့လူကမရောက်ဖြစ်ဘူးပေါ့ဒါပေမဲ့အခုကြောက်တော့လဲဆက်ဆိုင်မြဲမြဲရောက်လာတယ်ပေါ့နော်ဒီတော်လိုက်တက်ဖွဲ့တဲ့ဟိုဒါလည်းမပြန်တော့ဘူးပေါ့စိတ်ရောလူရောပဲဒီခါလဲတော်လိုက်ရေးလွတ်လိုက်တော့ပေါ့
ပြီးတော့ဒီစစ်တပ်ထဲမှာကျွန်တော်တို့ကြားလာသလားဆိုရင်ဒီနောက်ဆိုရင်ပေါ့နော်ဒီ passport တက်တန်းကုန်တဲ့သူတွေကိုပါသူတို့ပြတ်ပို့ခိုင်းမဲ့ပုံစံမျိုးပြောတာကြားရတယ်ပေါ့နော်ဒါတတိထားဖို့လိုတယ်ပေါ့ထိုင်ရောက်ဒီထိုင်တွေရောက်နေတဲ့မြန်မာနိုင်ငံသားတွေပဲဖြစ်ဖြစ်နိုင်ငံခြားရောက်နေတဲ့သူတွေပေါ့နော်ကိုယ့်ရဲ့အသက်အရွယ်ဟာစစ်မှုထိုင်ရမဲ့အရွယ်ဆိုရင်တော့တတိဝရိယလေးနဲ့နေကြပေါ့နော်ဒီထိုင်ရဲတွေကလည်းရုပ်လုံးမရဘူးပေါ့ဒါသူတို့ကတစ်ဖက်နဲ့သူတို့ထိုင်နဲ့မြန်မာထိုင်ဆိုရဟိုဟာထိုင်တက်မတော်နဲ့မြန်မာတက်မတော်ကတူတူပဲပေါ့ဗျာပြောရမယ်ဆိုရင်တော့သူကတညံနေဖြစ်နေတယ်ဆိုတော့လေတတိထားကြပေါ့နော်ပြီးတော့မြန်မာနိုင်ငံထဲမှာရှိတဲ့လူငယ်လေးတွေလည်းညဘက်ဆိုရင်လမ်းမထွက်ကြနိုင်ပေါ့နော်ဒီကျွန်တော်တို့ကြုံခဲ့ပြီးပေါ့ဒီလူတွေကိုအများကြီးရှိတယ်ပေါ့နော်ပြီးတော့ဒီဘလုံးပြောပြောကျွန်တော်တို့လူမျိုးပေါ့နော်ဒီလူမျိုးထိတ်သိမတော်တဆထိတ်သိခံရပြီးတော့ဒီသူတို့ထဲကိုရောက်သွားတဲ့ဆိုရင်မကြောက်နဲ့ပေါ့နော်သူတို့ကြောက်စရာလည်းမလိုဘူးပေါ့ဒီကို့မှာအုံနောက်ရှိတယ်ဗျာဒီတော်လန်ဖို့တွေးရမယ်ပေါ့နော်ဘယ်လိုမျိုးနီးနဲ့တော်လန်ရမယ်ပေါ့ဒီတို့ကလက်နဲ့ရှိတို့ဒီကျွန်တော်တို့လည်းလက်တွေ့ကြုံခဲ့တယ်ပေါ့နော်ကျွန်တော်တို့လာလာ200 290ပဲလွတ်ခဲ့တယ်ပေါ့ဂျန်တဲ့သူတွေကြောက်တဲ့စိတ်တွေပေါ့ဗျာသူတို့ကလက်နဲ့ရှိတယ်မလုပ်ရဘူးဆိုတဲ့စိတ်မျိုးပေါ့တကယ်တော့ဒါသူတို့ကလက်နဲ့ပဲရှိတယ်ပေါ့တကားတွေအုံနောက်ရှိတဲ့ကောင်တွေမဟုတ်ဘူးပေါ့ကျွန်တော်စိတ်သက်လဲတကားလေကျွန်တော်တို့လောက်မထက်တန်ဘူးဗျသူတို့မှစိတ်သက်ပြုတ်ညက်တယ်သူတို့ကဟုတ်ကျွန်တော်တို့လိုမျိုးပဲထိတ်သိခံရပေါ့နော်ဒီစိတ်သက်တဲ့တင်းအဓမ္မစိတ်သက်အလုပ်ခိုင်မဲ့သူတွေဒီပေါ့နောက်ကျွရမဲ့သူတွေပေါ့နော်ကျွန်တော်တို့ပုံစံတိုင်းလိုက်လို့လို့ရတယ်ပေါ့နော်အဲ့ဒါမဲ့ပုံစံတူတော့ဖြစ်ချင်တနည်းနည်းနဲ့ပေါ့ခုမှညံစွမ်းရှိသလောက်ပေါ့နော်ရတဲ့အနည်းနဲ့ပဲပြီးကြပေါ့နောက်လူတွေပေါ့နော်ဒါဒီတန်ဖန်ကိုကြားရဆိုရင်လည်းသူတို့အားတစ်ခုရှိတယ်ပေါ့လွတ်တဲ့အနည်းနဲ့ပဲပြီးကြလို့ပဲပြောချင်တယ်ဟာ